ားလုံးမမင်္ဂလာပါခင်ဗျာပရလောကဝိတ္တဇာလန်တွေကိုတင်ဆက်ပေးရမချိန်ကြာရတော့လာပြန်ပါပြီတင်ညာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူမောင်မိုင်းညိုရဲ့ပုံနကတိုက်တဲ့အိမ်ဆိုဇာတ်လမ်းလေးကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ဒီဇာတ်လမ်းလေးမတင်ဆက်ခင်ကျွန်တော်ရဲ့ဒုတိယ channel လေးဖြစ်တဲ့ Family Myanmar channel လေးကိုလည်း subscribe လုပ်ပေးဖို့တောင်းဆိုပါရစေခင်ဗျာဒီ channel လေးကနေဟာတာဗီဒီယိုတွေမိဘမေတ္တာဖွဲ့ဇာတ်လမ်းတွေပရာလောကဇာတ်လမ်းတွေနဲ့ပညာပေးဇာတ်လမ်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ် Family မြန်မာ channel ရဲ့ link လေးကိုတော့ကျွန်တော်အောက်က description ထဲမှာထည့်ပေးထားပါမယ်ခင်ဗျာဖြစ်ပေါ်တဲ့ချိန်ကာလကတော့2000ပြည့်နှစ်တွင်ဖြစ်ပေါ်တဲ့နေရာကတော့မြောက်ဩကလာမြို့နယ်အင်ရှင်မီကတော့ဥတင်အောင်အလောက်ခံကတော့ဗိုလ်မှုငိမ့်စားပါထူးခြားတဲ့ဖြစ်ရမဖြစ်ကတော့ငွေဦးရတရဲ့ညာဦးပိုင်းမှာစတင်ခဲ့တာမောင်ရင်ပြိုးစားညနေနေဝင်တရောချိန်မှာတော့ဗိုလ်မှုတင်အောင်ရဲ့အိမ်မော်ကိုဂဲလုံးတွေကျလာတယ်ပထမနေ့မှာတော့ခိုးကပစ်တယ်လို့ဒီကပစ်တယ်လို့ ਨੇ တက်လုံးစနှလုံးစဂဲလုံးတွေကျလာတာနောက်ရက်ဒီမှာတော့ဂဲလုံး၄-၅လုံးကျလာတယ်နောက်ရက်ဒီကျတော့ကိုလုံးဆယ်လုံးဖြစ်လာပြီတနေ့တနေ့ဂဲလုံးရေတော့ကပိုများလာတယ်ထူးခြားတာကတော့ဂဲတွေကျလာတဲ့ချိန်နေ့စဉ်နေ့တိုင်းညတိုင်းနေဝင်တရောအချိန်မှာပဲဖြစ်တယ်တခြားအချိန်တွေမှာတော့ဂဲမကြဘူးပြီးတော့ဂဲလုံးတွေကအရှိန်နောက်တောင်မြောက်ဆိုတဲ့အရက်လေးမျက်နှာကနေလာတာမဟုတ်ဘူးအိမ်ရဲ့အပေါ်တက်တက်ကနေသူ့မိုးသူ့ပြားတွေဘက်ကိုတဝုန်းတန်းတိုင်းကျနေတာပိုပြီးထူးခြားတာကကျလာတဲ့ဂဲလုံးမှန်သမျှကအိမ်နီးနားချင်းခြံတွေကိုတလုံးကလေးမှမကြောက်တဲ့အချက်မလိုတဲ့သူတွေကချောင်းမြောင်းပစ်ပေါက်နေတာလားအစာပိုင်းနှစ်ရက်လောက်မှာတော့ဒီလိုတွေးမိပေမဲ့တစ်ရက်ပြီးတစ်ရက်ကြာလာတဲ့ချိန်မှာတော့ဒီလိုအတွေးတွေကမဖြစ်နိုင်တာထင်ရှားလာတယ်ဦးတင်အောင်ရဲ့အိမ်မော်ကိုအလိုလျောက်ဂဲတွေကြာလာလို့တဲ့ဒီတဲ့တင်ကရက်ကွက်ကိုကြော်ပြီးတော့တမျိုးနယ်လုံးကိုပြန်သွားတယ်အထူးဆန်ကြည့်ကျင်သူယုံကြည်သူမယုံကြည်သူလိလာလို့သူတွေကညနေဆောင်းတာနဲ့ပဲဦးတင်အောင်အင်းကြီးကလမ်းလေးပေါ်မှာအော်အော်တောင်းနေရလာကြတယ်တောင်းဟုံးတထိုင်လိုက်နဲ့အတန်တွေပေးပြီးခဲလုံးတွေအလိုတယောက်ကျလာတာကိုတန့်အံ့တော်ကြည့်ကြတယ်ရက်ွက်ထဲကလူတချို့ကတော့ဒီဖြစ်ရက်နဲ့ပတ်သက်လို့စိတ်ထဲကကြက်ပြီးဝမ်းသာနေကြတယ်သူတို့ကဦးတင်အောင်ရဲ့ထီတီးနေထိုင်တတ်မှုကိုရက်ွက်နဲ့လက်ရောညှိထွေမှုမရှိဘူးမာမာနာထောင်လွှားသူလို့ထင်မြင်နေကြသူတွေဦးတင်အောင်ကတော့တက်ကနေဗိုလ်မှူးဆင်းနဲ့ထွက်ပြီးနိုင်ငံတော်ပိုင်းစက်ရုံတစ်ခုမှာစက်ရုံမှုအဖြစ်လောက်ကင်ခဲ့တယ်ဆက်ရုံမူတာဝန်ယူနေတော့မှပဲမြောက်ဩကလာပါရက်ကွက်မှာမြေဥကွက်ဝေပြီးတော့တိုက်တလုံးဆောက်လိုက်တယ်။ဆက်ရုံမူတာဝန်ကအနားယူတဲ့ခါမှာတော့အဲ့ဒီမြောက်ဩကလာကတိုက်မှာပဲလာနေတယ်။သူ့ရဲ့စတိုင်လုံးပဲပြောရမလားမသိဘူး။ရက်ကွက်သူရက်ကွက်သားတွေနဲ့ရင်းနှီးခင်မင်စွာမနေတတ်ဘူး။တာရင်နာရင်ရှိလည်းမသွားဘူး။ရက်ရည်ရွာရည်အလှုံွေထဲတာရှိရင်တင်းနေမှမှစစ်စေးမြင်မြန်ပြီးမှထဲ့မှုလည်းရှိတယ်။သူ့ပုံစံကဘသူ့ကောင်မှဂရုမထားတဲ့ပုံစံ။ရှင်းနေရောင်းနဲ့တားအစားတာမှဖြစ်တာထင်ရှားပေါ်လင်းလွန်းလာတယ်။ဒါကြောင့်လဲဦးတင်အောင်အိမ်မှာဒီလိုဖြစ်မျိုးတွေကြုံတော့တချို့ကကြက်ပြီးဝမ်းသာကြတယ်။ဦးတင်အောင်ကဟိုးလေးတချို့ချို့ဖြစ်သွားတဲ့သူ့အိမ်ရဲ့ဖြစ်ရဲ့ကြောင့်ဒေါသလည်းထွက်ရှက်လည်းရှက်နေတယ်။ဇနီးရဲ့သားသမီးတွေကတော့တစတစပို့ဆိုးလာတယ်။ပြီးတော့လူတွေဝထိခိုက်လာမှာကိုပို့ပြီးကြောက်လာတယ်။အောင်လဲပညာရဲ့တခုနဲ့နှောက်ရှက်တိုက်ခိုက်တာတေကြတယ်ပဲစုံတိုက်နဲ့တိုက်အစိမ့်တရတိုက်ပုံနကတိုက်လာဆိုတာဘာဆိုဘာမှတေချာတော့မသိသေးဘူးဒါနဲ့ပဲပယောကဘက်မှာနားလေတော်ကြနဲ့ဆရာခေါ်ပြီးတော့အတိုက်ခိုက်ဆက်တွေကိုဖျက်ဖို့ကြိုးစားတယ်ပယောကကိစ္စရက်ဒီမှာကျွမ်းကျင်နေဆိုတဲ့ဆရာတွေခေါ်ပြီးလှုပ်တယ်မအောင်မြင်ဘူးခဲတွေကတော့ညက်နေနေဝင်တရောအချိန်ရောက်တာနဲ့ကြာနေတော့မယ်ဆရာတယောက်ကတော့ခဲတွေကြားတဲ့အချိန်မှာကတော့ဝဲတွေစီရင်ပြီးတော့ပြန်တိုက်ဖို့စီစဉ်နေသူ့လုံးမှာပဲဂဲတွေကအရင်ထက်နှစ်ဆပိုကျလာတယ်သူကလည်းကမိုးရှူတို့ထွက်ပြေးရတယ်ဘယ်ဆရာနဲ့မှဖြေရှင်းလို့မရတဲ့ဆုံးမှာတော့ဦးတင်အောင်ကကိုးကွယ်တဲ့ဆရာတော်ကိုအကျိုးကြောင်းလျှောက်တယ်ဆရာတော်ရဲ့ဆုံးမဩဝါဒကိုခံယူပြီးတော့အိမ်မှာအလှူဒါနပြုလုပ်တယ်အမျှတမ်းပေးဖို့တယ်အနေကင်းပရိတရားတွေရွတ်ဆိုတာမကောင်းဆိုးဝါးနှင်တဲ့ကမ္မဝါဒီဖတ်တာတွေပြုလုပ်တယ်ဘလိုပဲလို့ဂဲလုံးတွေကြတာကတော့ရက်မသွားခဲ့ဘူး
သူ့အချိန်ရောက်လာတာနဲ့ခဲလုံးတွေကမိုးရွာချတယ်လို့တဖုံတတန်းတိုင်းနဲ့ကြာနေတာပဲဒါပေမဲ့ဆရာတော်ကြီးကဒီကိစ္စနဲ့ပတ်သက်ပြီးတော့အတွေ့အကြုံရှိတယ်ဦးတင်အောင်ရဲ့အင်္ဂါဖြစ်စဉ်ကတော့အောင်လန်းပညာရဲ့တစ်ခုဖြစ်တဲ့ပုံနကအင်းနဲ့တိုက်ခတ်တာကိုရိပ်စာမိတယ်ပုံနကအင်းချပြီးတော့ဘလူးကိုခိုင်းတဲ့ပညာရဲ့ခဲတွေလိုလိုကြတာနေအိမ်မှာရုတ်တရက်မိထတောက်တာမျိုးနေအင်္ဂါပစ္စည်းတွေဟိုးရောက်တရဖြစ်နေတာတွေဆုံတိုင်းနဲ့တိုက်ပုံနကတိုက်အစိမ့်တရက်တိုက်တာတွေဖြစ်တယ်ဒါပေမဲ့အချိန်တိုင်းတိတိကျကျဖြစ်တာကပုံနကတိုက်တစ်ခုပဲရှိတယ်ဒါကြောင့်ပုံနကတိုက်တာလို့ရိပ်စာမိတာခတ်တာကလော့ဂီနီဓမ္မနီလိုနဲ့အမျိုးမျိုးဖြစ်ရှင်ပေမဲ့ခဲတွေကြတာကတော့ရက်မသွားပဲဆရာတော်ကြီးကစဉ်းစားရင်းနဲ့ပဲအကြံတစ်ခုကိုရလိုက်တယ်ဦးတင်အောင်အိမ်ကိုကြွပြီးတော့ခဲတွေကိုတွားကြည့်တယ်ခဲတွေအားလုံးကအုတ်နေခဲချိုးတွေဒါပေမဲ့အော့ဖ်ရိုဒ်စီမှာချိုးတဲ့အုတ်ခဲတွေလိုတန်တန်နေမဟုတ်ဘူးအဆောက်အဦးကိုဖြိုးချရကနေရတဲ့အင်္ဂလိပ်ရော့ဆက်ပါဝင်တဲ့အုတ်ခဲချိုးတွေတွေ့ရတယ်ဒီလိုအုတ်ခဲချိုးတွေကိုလမ်းခင်းတဲ့နေရာတွေမှာတုံးကြတာဆရာတော်ကဦးတင်အောင်ကိုဒီလိုအုတ်ခဲချိုးတွေကိုနေရာကိုလိုက်ရှာခိုင်းတယ်။ကန်အားလှုပ်သွားနဲ့အိမ်နဲ့တလန်းကျော်မှာဒီဟာနဲ့တူတဲ့အုတ်ခဲချိုးတွေပုံထားတာသွားတွေ့တယ်။လမ်းပေါ်ကဂျိုင်းဖွဲ့ကြီးတစ်ခုဖို့ဖို့အတွက်လမ်းဘေးမှာပုံထားတာ။တခြားနေရာတွေမှာတော့ဒီလိုအုတ်ချိုးပုံကိုမတွေ့ရဘူး။ဆရာတော်ကဦးတင်အောင်ကိုပရိတ်ချိုးပရိတ်ရည်နဲ့ပရိတ်တဲပြီးတယ်ပြီးတော့အုတ်ခဲချိုးပုံကိုနှက်ဆောင်လို့ပတ်ဖြန်းစီတယ်။ပြီးတော့ပရိတ်ချိုးနဲ့ဝိုင်းပတ်စီတယ်။ယောဂာနဲ့ဆေးကဒီချိန်မှာတဲ့သွားတယ်။အဲ့ဒီကစပြီးတော့ဂဲတွေအလိုလျောက်ကြားတဲ့ဖြစ်ကရက်တန့်သွားတယ်။တကယ်တော့အောင်လန်းပညာတွေကဥတင်အောင်ကိုမုန်းလို့လှုပ်တာ။ပုံနကအင်းကိုလမ်းပြီးအုတ်ခဲချိုးပုံမှာမြုပ်ပြီးတော့ပြင်ပကနေတိုက်ခိုက်နှောက်ရှက်ခြင်းဖြစ်တယ်။ပယောဂဆရာတွေကအင်းချံဝန်းတွင်းမှာရှိတဲ့မကောင်းဆိုးဝါးနာနာဘွားကိုပဲနှိပ်ကုပ်နေတဲ့အတွက်ပြဿနာကတခြားအဖေကတခြားဖြစ်နေတာအတွေ့အကြုံရှိတဲ့ဆရာတော်ရဲ့ကိုကြီးကဲမမှုကြောင့်ဦးတင်အောင်တယောက်အနှောက်ယှက်ကင်းပြီးတော့ချမ်းသာရခြင်းဖြစ်တယ်။ဒီဖြစ်ကတော့မြောက်ဥက္ကလာမှာဟိုးလေးတစ်ချောချောဖြစ်ခဲ့တဲ့ဖြစ်ရမှန်ဇလန်တစ်ပုဒ်ပါ။ဒီလိုထူးခြားစံကျယ်တဲ့ဖြစ်ပျက်တွေနေရာနှံ့ပြားမှာဖြစ်ပွားနေတယ်။တချို့ဖြစ်စဉ်တွေကမှတ်တမ်းမတင်နိုင်တဲ့အတွက်ဗစက်ရာဇဝင်တွေဖြစ်ပြီးပျောက်ပြက်သွားပြီးမဲ့တချို့ဖြစ်စဉ်တွေကတော့တိတိကျကျမှတ်တမ်းတင်လာကြတယ်။ဒီလိုဖြစ်စဉ်တွေကဖြစ်ရတဲ့ချက်ကိုဆက်ပြီးပြောပြမယ်။ဒီဖြစ်ကတော့ပဲခူးတိုင်းအရှိချမ်းတောင်ငူမြို့မှာဖြစ်ပွားခဲ့တယ်။ဖြစ်ပွားတဲ့ချိန်ကတော့1983ခုနှစ်ဇန်နဝါရီလအတွင်းမှာဖြစ်ပြီးဖြစ်ပွားတဲ့အိမ်ကတော့တောင်ငူမြို့ဗိုလ်မှူးဖိုးကွန်းလမ်းမှာရှိတဲ့ရှစ်နေကြီးဦးကျော်ဖေနဲ့ဇနီးဒေါခင်စန်တင်တို့ရဲ့အိမ်။မိဘတွေနေအိမ်ဖြစ်တဲ့အတွက်အမညီမတွေဖြစ်တဲ့ဒေါ်မမတောင်ငူစေးကြီးနဲ့မတင်တင်ကိုကျော်တင်းတို့မိသားစုလည်းစုပေါင်းပြီးတော့နေထိုင်ကြတယ်။ပထမပိုင်းမှာတော့ထူးခြားစံကျယ်တဲ့ဖြစ်ရပ်တွေကမဖြစ်သေးဘူး။ဦးကျော်ပြီးတင်ဆက်လာတဲ့ငွေတွေတဲကနည်းနည်းစီပျောက်တာကစားတာ။ငွေအများကြီးလည်းမပျောက်ဘူး။မှတ်မှတ်တတတင်ဆက်ထားတဲ့ထဲကနည်းနည်းစီပျောက်နေတာ။အတူနေမိသားစုတွေကလည်းစီးပွားရေးအဆင်ပြေတယ်မို့လို့မသိပဲယူဖို့ဆိုတာလုံးဝမဖြစ်နိုင်ဘူး။အဖြစ်ရှာမရတဲ့ငွေပြောင်းမှုတွေကြောင့်ဒွိဟတန်တရားတွေဖြစ်ပြီးတော့စိတ်ညစ်နေတဲ့အချိန်မှာပဲအိမ်ရှိမှာတော့ခတ်ထားနေကြစပိန်ကပျောက်သွားတယ်။အဲ့ချိန်ကဆိုင်ကယ်ခင်မဟုတ်သေးဘူး။စပိန်ကလာမြို့တွင်းသွားလာရင်မှမရှိမဖြစ်လိုအပ်နေတဲ့အရာ။စပိန်ပျောက်သွားတဲ့အတွက်သွားရလာရင်ဒုက္ခတွေ့ရတယ်။မိသားစုတွေမှာစိတ်နှောက်ကြီးရှုပ်ထွေးစရာစိတ်ညစ်စရာတွေတစ်ခုပြီးတစ်ခုတစ်မျိုးပြီးတစ်မျိုးပေါ်ပေါက်နေတယ်။ဒီလိုဖြစ်နေတဲ့ချိန်မှာပဲဘူးလေးရဖျုံဆင်းဆိုလိုပြဿနာကထပ်ပေါ်လာတယ်။အကိုကြီးဦးကျော်ဖေရဲ့အခန်းထဲမှာရှိတဲ့တစ်တာနဲ့အဝတ်အစားတွေညမမမမအခန်းထဲကိုရောက်နေတာဒီလိုပဲမမမရဲ့အဝတ်အစားတစ်တာကလည်းဖျိုးဖျဲပြန့်ကျဲပြီးတော့အကိုကြီးဦးကျော်ဖေးရဲ့အခန်းထဲကိုရောက်နေတယ်။ဘာတွေဖြစ်နေတာလဲ။ဘာတို့လောက်တာလဲ။ဘလို့မှအဖြေရှာစဉ်းစားလို့မရဘူး။ဒီလောက်ထိပြဿနာတွေရှုပ်ထွေးလာတော့မှပယောကအနှောက်အယှက်တစ်ခုလို့သတိပြုမိကြတယ်။ဒါကြောင့်မဲနမကြီးပယောကဆရာတယောက်ပြင်ပြီးတော့ရှင်းနေ။ပယောကဆရာကရောက်ကဝတ်ဆောင်ဝတ်ထားတယ်။ပညာပွဲနှစ်ပွဲမိဆိုင်ဖဆိုင်ပွဲအုံပွဲငပြောပွဲတွေအမွှေးတိုင်စင်မီတိုင်တွေစုံစုံလင်လင်ခန်းခန်းနာနာပြင်ဆင်ထားတယ်။ပြီးတော့မှပဲမကောင်းဆိုးဝါးနေတဲ့ကာတာမန္တန်တွေကိုဟန်ပပနဲ့ထန်ကရမ်းကြကြရွတ်တယ်။ဒီလိုရုပ်ဖတ်နေတော့မှပဲခေါင်းမိုးပေါ်ကနေဇီတိလုံးလုံးရှိတဲ့
လောက်ခဲတွေကကျမ်းမြမကိုတဖက်ဖက်တည်းတည်းကြလာတယ်။အောင်မငါ့ကိုများစမ်းလာလား။ဓာဆက်ကြလှန်ဆက်ကြကျိုးဆက်ကြလွှတ်လိုက်မယ်။ချုပ်ဆန်းဟဲ့လိုက်ဆန်းဖန်းဆန်းဟဲ့ပယောကဆရာကဒေါသနဲ့ဟင်းဟောက်လိုက်တယ်။အဲ့ချိန်မှာပဲရှောက်သီးလုံးကဂဲလုံးတွေခေါင်းမိုးပေါ်ကိုမပေါက်ဝင်နဲ့ကျမ်းမြမကြလာတယ်။မိသားစုဝင်အားလုံးလမ်းသွားကြတယ်။ထပ်ပြီးတော့ဖျုံသီးရွယ်လောက်ဂဲလုံးကြီးတစ်လုံးတော်ငွေနဲ့ကြလာပြန်နေ။အဲ့ဒီဂေလုံကြီးကတော့ပယောကဆရာရဲ့နေမှာကပ်ပြီးကြလာတာ။ပယောကဆရာတွေလှမ်းသွားတယ်။အထက်ပုဂ္ဂိုလ်တွေမကြိုက်ဘူး။ပြန်မယ်။ပြန်မယ်။ပယောကဆရာပြန်ဖို့နေရာရှိမှာပဲ။သူ့နေရာတက်တဲ့ကိုဖျေးသေးနှလုံးသားလောက်ရှိတဲ့ဂဲကြီးကတော်ငွေနဲ့ကြလာပြန်နေ။ပယောကဆရာတတိလေးလွတ်သွားတာ။ပယောကဆရာလည်းချက်ချင်းပဲကြောက်ပါပြီးအော်ပြီးတော့ထွက်ပြေးသွားတယ်။အားကိုထားတဲ့ဆရာထွက်ပြေးသွားတော့တအိမ်လုံးဘာလို့လို့ဘာကံရမှမသိတော့ဘူးပို့ပြီးတော့ထိတ်လန့်တုန်လှုပ်သွားတယ်နောက်တနေ့မှာတော့ဂိုင်းဆရာတဦးကိုပင့်ဖိတ်ပြီးအတိုက်ခိုက်နှောက်ရက်တွေပြအောင်စီစဉ်ကြပြန်တယ်အဲ့ဒီဆရာရုတ်ဖတ်နေတော့မှပဲခဲတွေမရင်မတွက်နိုင်အောင်ခေါင်းမိုးပေါ်ကနေကြမ်းပြစ်မော်ကိုချလာတယ်တအိမ်လုံးခဲတွေနဲ့ရှုပ်ပွားသွားတယ်ထူးဆန်းတာကကြလာတဲ့ခဲလုံးတွေကမိသားစုဝင်တွေပေါ်မကြပဲဂိုင်းဆရာရဲ့အနေဝန်းကျင်မှာတော့ကြလာတယ်နောက်ဆုံးမှာတော့အဲ့ဒီဂိုင်းဆရာလည်းအောက်လန်းကိုမနိုင်ပဲနဲ့ထွက်ပြေးခဲ့ရပြန်တယ်ဒီဖြစ်ကတော့အဲ့ဒီအချိန်ကတောင်ကုန်တစ်မြို့လုံးအုံအုံကြွကြနဲ့မသိသူမရှိအောင်ကြော့ကြခဲ့တဲ့ဖြစ်ပြလာရောက်ကြည့်ရှုပ်ကြည့်ရင်များလုံးလို့လူအုပ်ကြီးကိုရဲတပ်ဖွဲ့ဝင်တွေမိသားတပ်ဖွဲ့ဝင်တွေကထိန်သိမ်းပေးကြရတယ်ဦးကျော်ဖေတို့မိသားစုကအနောက်ရှက်တွေကွင်ဝေးဖို့အတွက်တောင်ကုန်မြို့ဘက်ကဆရာစုစုပေါင်းအယောက်20ကျော်ကိုပင့်ဖိတ်ခဲ့တယ်ဒါပေမဲ့ရှင်းလို့မရခဲ့ဘူးတချို့ရက်တွေကြာတော့ခဲတွေကြာလာတယ်တချို့ရက်တွေမှာပတ်စံတွေပျောက်တယ်တခါတခါကြာတော့လေဟိုဘက်ခန်းကပစ္စည်းတွေဒီဘက်ခန်းကိုရောက်တယ်ဒီဘက်ခန်းတွေကပစ္စည်းတွေဟိုဘက်ခန်းတွေကိုရောက်တယ်အဖြစ်ရှာမရတဲ့ပြဿနာတွေကနေ့စဉ်ရက်ဆက်တစ်မျိုးမဟုတ်တစ်မျိုးဖြစ်ပေါ်နေတယ်ရှင်းနေရဦးကျော်ဖေတို့မိသားစုနေနဲ့နေအိမ်ကိုပြစ်ပြီးတော့တခြားရက်ကိုထွက်ခွာမသွားနိုင်တဲ့အတွက်အောက်လန်းပညာတရဲ့တိုက်ခိုက်နှောက်ရတာကိုလာပေါင်းများစွာခံစားခဲ့ကြရတယ်။လုံခဲ့တဲ့လအနေငယ်ကပကိုးမြို့ကအထက်တန်းကျောင်းကြီးမှာကျောင်းသားတချို့ကိုကျောင်းမှနေတဲ့နာနာဘဝဝင်ပူတဲ့တဲ့တဲ့ပုတ်ကြားလိုက်ရတယ်။တကယ်တော့နာနာဘဝတရေတစီဆိုတာအပေပုံသာပိတ်ထားတဲ့တမျိုးပါ။သူတို့ကပြုတ်ခဲ့တဲ့ကံအကြောင်းလိုက်ဆွဲလန့်ရကိုတင်မိနေတဲ့သဘောရှိတယ်။ဒီလိုနဲ့ပဲတချို့နာနာဘဝတွေကသူတို့တည်ဆုံရတဲ့ခင်ဖြစ်ရမှာတချို့ကတော့ဆက်ယုံလို့ယုံကြောင်းလန်းတပင်ဆက်ယုံစားတဲ့နေရာတည်တည်ဘုံဌာနတည်တည်မှာတည်မီနေထိုင်ခဲ့ကြတယ်။ဒီလိုနဲ့ကြုံကြိုက်တဲ့အချိန်တစ်ခုမှာလူသားနဲ့နန္ဒဘဝတို့ထိုက်ထိုက်တုံးမိကြတယ်။စာတင်ကျောင်းခမိုးဘဝကသွေးဆက်တွေကြလာတဲ့ထူးခြားတဲ့စံချက်ဖြစ်ကရန်ကုန်မြို့မှာဖြစ်ပွားခဲ့တာ။ဖြစ်ပွားတဲ့အချိန်ကတော့2005ခုနှစ်ဖေဖော်ဝါရီလတွင်မှာနေရာကတော့ကြီးမင်းတိုင်မြို့နယ်စင်အိုရန်လန်ငိမ့်ချမ်းရက်ကွက်မှာတည်ရှိတဲ့အမှတ်နဲ့အထက်တန်းကျောင်းစတ္ထမစီမာကြာတာပရိနေရဲ့မွန်းလွဲ့နှစ်နာရီ15မိနစ်ချိန်မှာတော့စာသင်ခန်းခေါင်မူကနေနေရဲတဲ့တွေးဆက်တွေစတင်ကျလာခဲ့တယ်။ပထမဆုံးကျောင်းသူမတင်ရနိုင်ရဲ့စာရေးနေတဲ့လက်ဖြတ်မော်ကို30ကျတယ်။ကျောင်းသူတစုတိုတိုတိတ်အံ့ဩထိတ်လန့်စွာနဲ့အပေါ်ကိုမောကြည့်နေတော့မနှင်းပွင့်အောင်နဲ့မဆန်တာဝင်းတို့ရဲ့လက်တွေပေါ်ကိုလည်းသေးစွတွေကြလာပြန်နေတချိန်တည်းမှာပဲမတ်ခိုင်စာနယ်နဲ့မောင်ညင်ကြီးအောင်တို့ရဲ့လက်တွေပေါ်ကိုလည်းသူဆက်တွေထပ်ကြလာတယ်ထိတ်လန့်တကြဖြစ်နေတဲ့ကလေးတွေရဲ့အတိပေးမှုကြောင့်ပဲအတားမိုင်ဆဲမှာဒေါ်အေးပြုံတိသွားတယ်ကလေးတွေကိုမေးမြန်းနေတော့မှပဲသူဆက်တွေခေါင်းမိုးပေါ်ကနေကြလာပြန်နေဒီတစ်ခါကြလာတာကတော့စာသင်ကုန်တွေပေါ်ကိုဒီတရင်ကတော့တချောင်းလုံးကိုချက်ချင်းပဲပြန်ထန်သွားတယ်ကျောင်းဦးဆရာကြီးဦးရမြင့်စတ်ထမာတဲ့စီကိုအပြေလွှာရောက်လာတယ်ထိတ်လန့်တုံလှုပ်နေတဲ့ကျောင်းသူကျောင်းသားတွေကိုအပေစကားပြောပြီးတော့ရုံရင်ဆန်ခံမဖြစ်အောင်ထိန်သိမ်းလိုက်တယ်ဒီလိုနဲ့ပဲတနေ့တာစာသင်ချိန်ကုန်ဆုံးသွားခဲ့တယ်နောက်တနေ့မှာတော့ပို့ပြီးတော့ထိတ်လန့်သွေးပြက်စရာကောင်းအောင်သွေးဆက်တွေကျလာပြန်တယ်ကျောင်းသူကျောင်းသားတွေရဲ့လက်မောင်းလက်ဖြန်တွေကြောက်ကုန်တွေနဲ့လွဲအိတ်တွေပေါ်ကိုစာသင်ကုန်တွေပေါ်ကိုပါသွေးဆက်တွေကျလာတယ်မနေ့ကလေးကကျောင်းလက်နေတဲ့စိတ်အခန့်ကြောင့်ပို့ပြီးတော့ချက်ချောက်ချက်ဖြစ်သွားကြတယ်တန်းလုံးထိမရအောင်ကြောက်ရွံ့သွားကြတယ်။ကျောင်းဦးဆရာကြီးဦးရမြင့်ကအခြေအနေကိုအမှန်တိုင်သိဖို့နဲ့
ထိမ့်သိမ့်နိုင်မှုတို့ကကျင်းမြနိုင်ရေစခန်းကိုအကြောင်းကြားလိုက်ရတယ်။ချက်ချင်းဆိုသလိုရဲတပ်ဖွဲ့ဝင်တွေရောက်လာပြီးတော့စစ်ဆေးကြည့်ရှုတယ်။တစ်ချိန်တည်းမှာပဲတိုင်းစင်ခရိုင်စင်အုပ်ချုပ်ရေးဆိုင်ရာပညာရေးဆိုင်ရာအကြီးအကဲတွေလည်းအားထက်ကနှစ်ကိုရောက်လာကြတယ်။ဒီဖြစ်ကအကြောင်းရင်းတစ်ခုတော့ရှိတယ်။တစေတရေဆိုတာလုံးဝမဖြစ်နိုင်ဘူးလို့ရဲမှုကြီးကဝေဖန်ပြောကြတယ်။အဲ့ချိန်မှာပဲရဲမှုကြီးရဲ့ယူနီဖောင်းပေါ်ကိုခေါင်းမိုးပေါ်ကနေတွေးဆက်ကြလာတယ်။ရဲမှုကြီးကကြလာတဲ့တွေးဆက်တွေကိုနမူနာယူပြီးတော့ဓာတုဗေဒစစ်ဆေးစီကိုပို့ပြီးစစ်ဆေးတယ်။ထွက်လာတဲ့ဖြေကလူသွေးမျိုးစား။အိုးတဲ့ရဲမှုကြီးကကျောင်းခေါင်းမိုးပေါ်ကိုလည်းရဲတပ်ဖွဲ့ဝင်တွေငါးဦးတက်ပြီးတော့ကြည့်ရှုစစ်ဆေးခိုင်းနေ။ကျောင်းခေါင်းမိုးပေါ်မှာမတင်ငါစရာဘာမှမရှိဘူးရှင်းနေတယ်။အဲ့ဒီလိုလူကြီးတွေကြည့်ရှုစစ်ဆေးနေတော့မှပဲတွေးဆက်တွေကခေါင်းမိုးပေါ်ကနေတပတ်ပေါက်ကျလာပြန်တယ်။အဖြေကတော့ရှင်းနေပြီ။ယုံကြည်ယုံမယုံကြည်နေစတ္တမာရန်စီကနေပရလောကတာနနဘွားရဲ့လက်ချက်ဆိုတာထင်ရှားနေတယ်။တသစ်တရေမယုံဘူးဆိုတော့ရဲမှုကြီးကတော့မှမျက်မြင်ကုန်တွေ့ကြုံတွေ့ကြရတဲ့ဖြစ်ကြောင့်တစုံတစ်ဦးရဲ့လောက်ချံဖန်တီးမှုမဟုတ်ဘူး။လိုအပ်တယ်လို့ဆက်လုပ်ဖို့အတွက်စက္ကံမှုကိုညွှန်ကြားခဲ့ရတယ်။အဲ့ချိန်မှာကျောင်းရှိလမ်းမကြီးပေါ်မှာလူတွေကြိတ်ကြိတ်တုံးနေကြပြီ။စိုးရင်ပူပန်တဲ့မျက်နှာနဲ့ကျောင်းသားမိဘတွေကျောင်းကိုရောက်လာကြတယ်။မိမိတို့ရဲ့ကလေးတွေကိုပြန်ခေါ်ဖို့အတွက်စူးစမ်းနေကြတယ်။အဲ့ဒီလူအကြီးကိုရဲတပ်ဖွဲ့ဝင်တွေနဲ့ဆရာဆရာမတွေကမစိုးရင်ဘူးနဲ့တောင်ဝင်ရှိသူတွေဆစ်ဆဲနေကြအောင်ရှင်းပြနှိမ့်သိပ်ပြီးတော့ထိမ့်သိမ့်နေရတယ်။ဒီဖြစ်ပျက်ကရဲအတန်ကြာမှပဲပြီးဆုံးသွားတယ်။ကျောင်းခေါမှုဘောကကြားလာတဲ့တွေးဆက်တွေနဲ့ဆုံးတိုက်ခံရတဲ့အိမ်ဖြစ်ရမှန်ဖြစ်ပျက်တွေကိုပပြအောင်ဖြည့်ရှင်းပေးခဲ့သူကအောင်မရဆာစေတော်ကြီးကိုင်းတန်ရုပ်ဆရာကြီးဒေါက်တာရှိမဖြစ်ပါလေဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့ပုံနကတိုက်တဲ့အိမ်ဆွေဇာတ်လမ်းလေးပြီးဆုံးပါပြီနားထောင်သူမိတ်ဆွေများလည်းကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာတော်မူကြပါစေခင်ဗျာ